အားလုံးမင်္ဂလာပါရှင်။ကဲဒီနေ့မှာတော့မင်းက15ရက်ကျိုးဒီဇိုင်းရှင်မျိုးနဲ့မိတ်ဆက်ပေးစင်လို့ပါရှင်။ကဲအခုမင်းမင်းလက်ထဲမှာပေါ့နော်ပုံစံမတူတဲ့ကျိုးလေးရှိကုံကရောက်ရှိလို့နေပါပြီရှင်။ဒါမှမဟုတ်ကျိုးလေးရပေါ့နော်ကြားမှမရွေးလို့ရတဲ့မယ်လိုဒီကျိုးလေးပဲဖြစ်ပါရှင်။အဟန်ကြီးတာကြိုက်တဲ့သူတွေအတွက်ကတော့လုံးဝအဆင်ပြေတော့ပါပဲရှင်။ကဲဒုတိယကျိုးလေးရပေါ့နော်ကြစ်ကြစ်လေးနဲ့လုံးဝလှနေတဲ့ပူပူကျိုးလေးပဲဖြစ်ပါရဲ့ရှင်။တတိယဒီကျိုးလေးရပါတော့အမတ်တမန်နဲ့ကြည့်မယ်ဆိုလို့ရှင်ငါးယူကျိုးနဲ့တူတူအောင်ရှိတယ်ငါးယူကျိုးမဟုတ်တဲ့နေတူကျိုးအစ်စ်လေးပဲဖြစ်ပါရဲ့ရှင်လူချိုင်များရဲ့ဒီဇိုင်းလေးမျိုးမင်းမင်းကတေချာလေးအနီးကလေးပြပေးလိုက်တယ်နော်တတိယကျိုးလေးရတော့ယောက်ျားလေးနဲ့လုံးဝကိုလိုက်တဲ့ជីဖက်ကျိုးလေးပဲဖြစ်ပါရဲ့ရှင်ကဲဒါလေးရတော့ငါးယူကျိုးလေးပဲဖြစ်ပါရဲ့ရှင်ငါးယူကျိုးလေးကိုနေတူကျိုးနဲ့မတူတဲ့အကြောင်းမင်းမင်းကတေချာလေးအနီးကလေးတစ်ခါရဲ့ပြပေးလိုက်တယ်နော်ကဲဒါလေးကတော့တစ်ချိန်မှာလုံးဝကိုနာမည်ကြီးခဲ့တဲ့ဘတ်တုံးကြားကျိုးလေးပဲဖြစ်ပါရဲ့ရှင်ဒီကျိုးလေးကဆိုလို့ရှိရင်အလယ်မှာသူကဆက်ပြက်လေးပါတုံးလေးနဲ့တန်ခွေးလေးနဲ့ဆက်ထားပြီးတော့လုံးဝကိုလှနေတဲ့ဒီဇိုင်းလေးပဲဖြစ်ပါရဲ့ရှင်ကဲဒီနောက်ဆုံးကျိုးလေးကတော့လုံးဝကိုနော်အရော့တဲ့လက်တတာဆုံးဒီဇိုင်းလေးပဲဖြစ်ပါရဲ့ရှင်တန်ချိုးပါတိုက်နဲ့တန်ချိုးအဝိုင်းလေးပဲဖြစ်ပါတယ်ဒီဒီဇိုင်းလေးကဆိုလို့ရှိရင်ကြားမှတ်မရွေးလူကြီးလူငယ်မရွေးဘဲချင်းချီချီရောက်ရောက်ဝင်လို့ရနေတဲ့ဒီဇိုင်းလေးပဲဖြစ်ပါရဲ့ရှင်ကဲနောက်နေ့ပါလေမိမိကိုဘလို့ကျိုးလေးနဲ့မိတ်ဆက်ပေးခြင်းလဲဘလို့ဒီဇိုင်းလေးနဲ့မိတ်ဆက်ပေးခြင်းလဲဆိုတော့ကိုမိတ်ဆက်ပေးခြင်းတဲ့ဒီဇိုင်းလေးကိုကွန်မန့်လေးမှာမှတ်ခဲ့ပေးရုံနော်ကျေးဇူးများတင်ပါတယ်ရှင်